ကျွန်ညာနေဝင်နေနော်အဲအားလုံးပဲဆလာဘာကျွန်နမထုံးမကဲဒီမှာကျွန်တော်အခုအော်မိုးနေလိုက်တာဟာကဲအခုမိုးနေနေပါဖြစ်ပါခင်ဗျာရေညာဝတ်တမြပြီးမအေးရရှိဘူးနော်ကျွန်ညာလည်းစောက်ကြောင်ညာမူတယ်ဘယ်လောက်ကြောင်ညာလဲဘယ်လောက်ကြောင်ညာလဲကျွန်တော်ညဝင်နေပါပြီအဲပြောပြပါမယ်ကျွန်တော်အရင်ကတည်းကအဲအရင်ကတည်းကအိုမိုက်ဂါဖုန်းမီဟာဖုန်းမီဟာဒီဟိုဟိုအဖေဖုန်းမီဟာအဲဒီဘီဖုန်းမီတေးပါနောက်အခုကမရှိနောက်ခီဘာမတဲခီဘာကြောက်တယ်ရောခီဘာရှိတာဒီအခုတော့အမန်တို့ချက်ကြွားมาလေဟုတ်တယ်ကျမနော်ထကြွားမှလေးဒါဘလို့အိုးနော်ငါမဖျက်တိမရှိအောင်အခုနားမှာကွာထက်ကြားနေโอ my god โอ้အဲ့ဘာဖျက်တိတွေရာဖျက်တိကလုံးကလုံးခူယူပါနော်ဖျက်တိခူယူရာဖျက်တိခူယူပါဒီလိုလားကဲအခုတော့အဲ့ကျွန်တော်တစ်ခုပဲဒီကားတစ်ခုလုံးနေအော်ဖုန်းမီဘလိုလိုရောက်လာနေတယ်ဒီကိစ္စကတော့ဒီကိစ္စကတော့ဒီရောက်ချင်နိုင်မလားလို့ကျွန်တော်အခုပါကြည့်တယ်ဒီကိုချင်းနေပါသူ့လက်အဲ့လိုလဲရောက်လာကျွန်တော်မေးလာဟာမမီပါလားမမီပါတော့ဘလိုလဲအော်လေဟာဖီဝနာလိုမျိုးပဲတက်နေပါလားဒီလိုအဲကျွန်တော်ဖီဝနာလိုတက်တယ်အာကြည့်ကြပါဦးဘယ်လိုလဲအော်ဒါရုပ်မျိုးကြီးလားဟောစတိုပစ်ကတ်ချောင်းလေးနော်ရဲစမိုးကတ်ချောင်းကျွန်တော်ခိုင်ကြခြင်းနဲ့ကတော့ဘုရားတော်ဘုရားတော်ဘုရားတော်ညကတော့ကောင်းကောင်းအရှင်တော်ဗီဒီယိုမတင်နိုင်လေ Oh no ကျွန်တော်မဝင်ရနိုင်အဝတ်ကောင်မလားအေးဝတ်ကောင်လေးမလေးညရတော့ဆိုဘာမှမရရင်ဝတ်ကလေးအဝတ်တရရဲ့ယောကျန်လာပြီ။ဒါဒီတရားဘယ်လိုသိရှင်နိုင်ရမှာလဲဆိုကြည့်ဦးမယ်။အာဒီအဲ့လိုရတီးတော့မယ်တီးရမယ်။အော်အာယုန်နေ။ဒါမတုတ်တာလား။ဒါမတုတ်တာ။အဲတော်တော်တိ။အဲ့ဒါကျွန်တော်တုတ်ပေးရလား။ဒီလိုဖြစ်တော့မှာ။ဟုတ်တယ်။ဒီလိုကျွန်တော်ဒီလိုကျွန်တော်ဒီလို
ဆိုဒေါ်လာနဲ့တခုတွေ့မယ်အာအမလီဒေါ်လာနဲ့ကြောက်ပြရတယ်ကောင်းငါနေ့ကတခုလုံးကောင်းမလားကောင်းတယ်အုံးလုံးကပါစမ်းမရတော့ဝိုင်းပါလေကုန်တော့ပဲဒေါ်တချောင်းတော့ခွတ်တယ For me, oh no. Hey, do a better way, not at all.ကျောင်းစင်းနေချေโอเคဒီနာနေမှာဆိုတော့အိမ်မတော့ကိုကျွန်တော်တိုးတက်မှာပေါ့အဲ့ဒါကျွန်တော်အိမ်မတော့ကျွန်တော်ဆက်မပေါ့ပါအဲ့ဒီစမ်းကတောင်းတယ်အဲ့ဟောကိုစားရဲ့ချင်းကြောင်ဒီကောင်ပြန်လာပေါ့လာလိုက်ကျေကောတိကကုမာမဝဲညညစီကတိတိကအမရိဟာတိကုံနောတိကောဘီဟာအုံတော့သွားပြီမာတိမစီနေနေရောက်နေရဲ့နေရဲ့မြောင်းနေပါနေရဲ့မြောင်းနေပါဆိုတော့သုံးရဲ့မြောင်းနေပါနေရဲ့အဖေလေးပြောတော့ဒီလိုပဲဆက်မပြရအောင်ဆိုတော့အဲ့ဒီတော့အဲ့ဒီအမောရမဖနပါဝေါ်လေးလိုရနော်ဘတ်ဝေါ်လေးဖမ်းတကီလိုပဲဆောက်မှာပေါ့နော်ရဲဆိုတော့ဆောက်မှာဒီကကြည့်ရတော့ဘတ်ဝေါ်ဒီတော့ကျွန်တော်ဘတ်ဝေါ်တင်ရမှာပတ်ချင်တယ်ဘတ်ဝေါ်ဒီကဘာတင်နေဆိုတော့ဒီကကြည့်ရတယ်ဒါကိုဘယ်နဲ့35ခုခိုင်းပဲနော်ရဟွေဝဝဝဝမောင်းဒီစားစားလေးပြီးပါလားဒီဘာလို့ဒီပြင်းနေမပြင်းနေအာဘာမှလည်းမဟုတ်ကုမလေးပဲသူပဲရှိကြတယ်ဖဖတဲ့ပြေးကြပါတော့တော်ဘာမရှိဘူးတန်ရမတိတခုပဲတူတူတယ်ဖို့buff da buff war advan pute kuno ai ma chat ta ku tai na ma ma tai ma shau ma
ဒီနေ့ကတော့ပြောပါတော့ဟုတ်တာဒီလိုကိုလိုက်ပြီးတော့လောက်တာမိတော့ပါတော့ကျေးဇူးတော်ပါပါ